စင်ကာပူနိုင်ငံမှာခုတစ်ပတ်တည်းကျင်းပခဲ့တဲ့အာဆီယံထိပ်သီးစည်းဝေးပွဲမှာနည်းပညာအခြေခံနဲ့ခေတ်ရှိပြည်မျိုးတွေဖြစ်လာစေရေးအမေရိကန်အာဆီယံနိုင်ငံတွေကြားပူးပေါင်းဆောင်ရွက်မဲ့အစီအစဉ်ကိုအမေရိကန်ဒုသမ္မတမိုက်ပင်ဆာအကြေညာခဲ့ပါတယ်။ဒီပူးပေါင်းဆောင်ရွက်မှုကနေဒေတာရင်းနည်းပညာဆိုင်ရာအခြေခံစောင့်ဦးတွေမှာအမေရိကန်လုပ်ငန်းတွေနောက်ထပ်ပိုပြီးရင်းနှီးမြှုပ်နှံလာလိမ့်မယ်လို့ဒုသမ္မတမိုက်ပင်ဆာပြောပါတယ်။ဒါပေမဲ့အမေရိကန်စီကနည်းပညာသစ်တွေဘယ်လောက်ရနိုင်မလဲဆိုတဲ့အပေါ်မေးခွန်းထုတ်မှုတွေလည်းရှိနေပါတယ်။အင်ဖြူရောဆိုင်ရာ VOA သတင်းတောက်ပါစတီဝီဒါခူဆာရာပြပူတဲ့သတင်းကိုမတ်စုမြတ်မုံကတင်ပြပေးပါမယ်ရှင်။စင်ကာပူမှာကျင်းပတဲ့အာဆီယံထိပ်သီးစည်းဝေးပွဲတွေအတွင်းလုံခြုံရေးအတွက်ဆက်ရုပ်လုံခြုံရေးတွေနဲ့အားဖြည့်ထားတာကိုကြည့်ခြင်းအပြင်အဖက်ဖက်အဆင်ပြေလွယ်ကူစေရေးအတွက်စင်ကာပူကနည်းပညာကိုအသုံးချနေတယ်ဆိုတာကိုမိမောင်းထိုးပြနေပါတယ်။ရေရှည်တည်တံ့ပြီးအစစ်မြစ်နည်းပညာသုံးမျိုးပြဖော်ဆောင်ရေးအစီအစဉ်တွေနဲ့စင်ကာပူနိုင်ငံကနည်းပညာအခြေခံတဲ့ခေတ်ရှည်ပြေးနိုင်ငံဖြစ်အောင်ဦးဆောင်လုပ်ခဲ့တဲ့နိုင်ငံတစ်ခုပါအမေရိကန်အာဆီယံထိပ်သီးစည်းဝေးပွဲအတွင်းနည်းပညာနဲ့ရှည်ပြေးနေတဲ့မျိုးတွေဖြစ်လာစေရေးအာဆီယံနဲ့အမေရိကန်ပူးပေါင်းဆောင်ရွက်မဲ့ US ASEAN Smart Cities Partnership အစီအစဉ်ကိုအမေရိကန်ဒုသမ္မတမိုက်ပင်စ်ကကြီးညာခဲ့ပါတယ်This effort will spur renewed American investment in the region. ဒီပူးပေါင်းဆောင်ရွက်မှုကနေဒေတာရင်းဒီဂျစ်တယ်အခြေခံစောင့်ဝင်တွေမှာအမေရိကန်ရင်းနှီးမြှုပ်နှံမှုတွေပိုပြီးရှိလာမှာဖြစ်သလိုရှေ့တောင်အချက်မှာပိုပြီးတော့ချမ်းသာသွားပြောလာမယ်လုံခြုံလာမှာဖြစ်ပါတယ်။ဒီကနေ့ဆွေးနွေးကြမယ့် Cyber လုံခြုံရေးပိုင်းအတွက်လည်းပိုပြီးတော့စိတ်ချစရာဖြစ်လာပါလိမ့်မယ်။လူဦးရေပိုများလာတာနဲ့အတူမြို့ပြတိဆောက်ရေးတွေပိုလုလာတဲ့အာဆီယံနိုင်ငံတွေကြားမှာလည်းနည်းပညာအခြေခံတဲ့ Smart Cities ခေတ်ရှိပြည်မြို့တွေဖြစ်လာစေရေးပိုပြီးတော့ဆွေးနွေးပြောလာကြပါတယ်။လူဦးရေထူထပ်လာတာနဲ့တစ်ဆက်တည်းဖြစ်လာတဲ့ရင်ကျောပိတ်ဆို့မှုတောက်သုံးရည်နဲ့လေဒုအခြေအသွေးပိုကောင်းလာစေဖို့နဲ့အင်တာနက်အွန်လိုင်းလုံခြုံမှုစတဲ့စိန်ခေါ်မှုတွေကိုနည်းပညာနဲ့ဖြည့်ရှင်းဖို့စဉ်းစားလာကြပါတယ်။ Smart City တွေအကောင့်ထဲပေါ်ရေးမှာအမေရိကန်လုပ်ငန်းတွေနဲ့ပူးပေါင်းလုပ်ကိုင်ဖို့လိုလားကြတယ်လို့စင်ကာပူအမျိုးသားတက္ကသိုလ်ကအကြီးတန်းသုတေသီ Lim Tai Wei က VOA ကိုပြောပါတယ်။ US is still the world's number one software နဲ့အဆင့်မြင့်နည်းပညာပစ္စည်းပိုင်းမှာအမေရိကန်ကနံပါတ်1နေရာမှာရှိပါတယ်။ဒီတော့အာဆီယံနိုင်ငံတွေအနေနဲ့အမေရိကန်ကုမ္ပဏီတွေနဲ့ဘယ်လိုပူးပေါင်းလုပ်နိုင်မလဲအာဆီယံကိုခေတ်ရှိပြည်မျိုးတွေချိတ်ဆက်ထားတဲ့ကွန်ရက်တစ်ခုဖြစ်လာအောင်အမေရိကန်လုပ်ငန်းတွေကဘယ်လိုပံ့ပိုးပေးနိုင်မလဲဆိုတာသိကျင်လာကြပါတယ်အဖော်မရှိဘဲတယောက်တည်းအိမ်မှာနေရတဲ့တွက်ကြီးရွယ်အိုတွေကျန်းမာလုံခြုံရေးကိုအဝေးရောက်မိသားစုဝင်တွေသိစေနိုင်မဲ့ဤပညာအခြေခံစောင့်ရှောက်မှုပေးနိုင်တဲ့ဝန်ဆောင်မှုကြော်ညာဖြစ်ပါတယ်ဒေတာရင်းလုပ်ငန်းတွေနဲ့အမေရိကန်နည်းပညာတွေပူးပေါင်းပြီးတော့ smartphone ပေါ်ကလုပ်နိုင်မဲ့ဝန်ဆောင်မှု app မျိုးတွေငွေဆက်ကူသုံးစရာမလိုတဲ့ငွေချေစနစ်တိုးတက်လုံခြုံရေးဘိုင်းတွေမှာပို့ပြီးတော့တိုးတက်လာနိုင်ပါတယ်ဒါပေမဲ့အမေရိကန်ဘက်ကရနိုင်မဲ့နည်းပညာအခွင့်အလမ်းတွေအပေါ်မေးခွန်းထုတ်သူတွေလည်းရှိပါတယ် control risk ဆိုတဲ့အတိုင်ပင်ခံလုပ်ငန်းကAngela Mancini ကအခုလိုမြင်ပါတယ် The US has its own challenges with infrastructure and technology. မြန်မာမှာလည်းအခြေခံအဆောက်အအုံနဲ့နည်းပညာပိုင်းစင်ခေါ်မှုတွေရှိနေပါတယ်။ဒီဘိုင်းတွေမှာစင်ကာပူကအောင်မြင်တိုးတက်အောင်လုပ်နိုင်ခဲ့တဲ့အခြေအနေမျိုးလောက်တောင်မရောက်သေးပါဘူး။2050ခုနှစ်မကုန်ခင်ကမ္ဘာလူဦးရေရဲ့3ပုံ2ပုံဟာမျိုးပြတွေမှာနေထိုင်ကြလိမ့်မယ်လို့ကုလသမဂ္ဂရဲ့စစ်တမ်းတွေကခန့်မှန်းထားပါတယ်။အာဆီယံနိုင်ငံတွေကြားမှာနည်းပညာအခြေခံရှေ့ပြေးနေတဲ့ Smart City 26မြို့နဲ့အစ်စ်မြင့်ကွန်ရက်ဖြတ်မှုအတွက်စင်ကာပူနိုင်ငံကအခုနှစ်ဧပြီလကအဆိုပြုခဲ့ပါတယ်။စင်ကာပူလိုကျွန်းနိုင်ငံသေးလေးကတော့မှကမ္ဘာအစ်စ်မြင့်နည်းပညာတွေတီထွင်ဖန်တီးပြီးတော့ခေတ်မီအောင်လုပ်နိုင်ခဲ့တဲ့အတွက်ဒါကိုနမူနာယူပြီးအရှေ့တောင်အာရှနိုင်ငံတွေကလည်းလိုက်လုပ်ကြဖို့အတွက်စိတ်အားတန်နေကြပါတယ်ရှင်။